နေပူပူမိုးရွာရွာပါတည်သည့်ရတာရှိပြီးဝါစားနိုင်တဲ့ဗီတာမင်စီ900မီလီဂရမ်ပါဝင်တဲ့ဖိုက်စီကိုနေ့တိုင်းတောက်ပါရယ်ဆိတ်ရှင်လန်းတက်ကြွနေပြီးဖျားနာမှုမရှိသေးတာထက်အထူးတန်တာရှိတော့ပါအချိန်တိုင်းလမ်းနေမယ်ဖိုက်စီဆိုစိတ်မရှိတဲ့ဒါစိတ်ညံ့တာစိတ်ယမ်းညံ့တာအဲ့ဒါလေးနဲ့ပတ်သက်ပြီးတော့ဟိုရှိရပါကျွန်တော်ထွေထူမရှိဟဲ့အဲ့ဒါတကယ်ညတက်ကြွတာပါအဲ့ကျစ်ဖြစ်တာပါအတူကပို့တော့ပါတယ်တကယ်ဒါမဲ့ဟိုမျိုးအမြဲပြောသလိုမျိုးကအနိပညာလောကရမှာဟိုအနိပညာလောကရဲ့ပါဝင်ခွင့်ရတယ်လှူရှားခွင့်ရတယ်တကယ်ညကိုကအထွေထူဘာမှတော်မနေဘူးပေါ့နော်ကိုရဲ့တိတ်ကုသိုလ်ကံကဟိုအကျိုးတရားအကြောင်းတရားပါလာတဲ့ခါကျတော့မျိုးကအနုပညာရှင်တယောက်ဖြစ်ခွင့်ရတယ်ပြိသက်ချစ်တဲ့သူတယောက်ဖြစ်ခွင့်ရတယ်အခုဆိုတားမွေးပြီးတော့အကုန်လုံးဟိုတားအကြောင်းပူချစ်ကြရပါတော့အရင်တော့ကိုယ်မချစ်တဲ့သူတွေရောမှာသူတို့ကကြာလို့မဟုတ်တချင်းရေးရလဲတော်တယ်ဘယ်လိုခေါ်မလဲကိုယ်မှာအဲ့ဒါမရှိဘူးတချင်းရေးရတချင်းတစ်ပုတ်ထွက်ဖို့ဆိုတာတကယ်ညာတော့ခက်ခဲလေဆိုသူ့မှာအဲ့ဒါရေးရှိတယ်ဒါပေမဲ့သူကြာတော့လည်းဒီဘယ်လိုခေါ်မလဲဒီအနုပညာလောကရဲ့သူ့မှာမဝင်ခဲ့ရဘူးပေါ့နော်အဓိကမိဘတွေကလည်းစာဘက်ပဲပို့ပြီးဦးစားပေးခဲ့တဲ့ခါကျတော့သူကမလုတ်ခဲ့ရဘူးအဲ့ဒါလေးကွာပေါ့နုပညာတော့နှိစက်ပါတယ်ဟိကိုပါပြောမညီဘူးတခါကြလို့ရှင်လို့တီးခံလုံးအားကြီးတော့တသက်ရွယ်နေရလားဒါမှမဟုတ်လို့ရှင်ကို့ဥပ္ပခါပြုတ်နေရလားပေါ့နော် तू တီးခံလုံးအားကြီး तू မပြောပြမပြောလုံးအားကြီးရဲ့ခါကြတော့ဒါကတသက်ရွယ်နေရလားဒါမှမဟုတ်ဥပ္ပခါပြုတ်ထားလားဆိုပြီးတော့အဲ့လိုစိတ်တော်ဖြစ်တယ်အဓိကတော့ကို့ကိုချစ်တယ်နားလေဟိုပြီးတော့အရေးကြီးဆုံးချက်ကတော့မရက်တီးပေးရပေါ့နော်မိမသားတယောက်ဘဝမှာအော်ဒါကတော့တမျိုးအသက်ကြီးသွားပြီပေါ့လေငယ်ရလာတဲ့အချိန်မှာတော့ကိုယ်ချစ်တဲ့ကြိုက်တဲ့သူတွေများကြတာပေါ့လေတကယ်ကြတော့ဟိုချစ်တဲ့ကြိုက်တဲ့နဲ့ရင်ပြီးသွားတာမဟုတ်တမိုးထတတ်ဖို့ရဲ့အဲ့ပြီးတော့အဲ့မိန်းကလေးတယောက်ရှိမှမမမမရက်တည်ဖို့ရဲ့လို့ရတယ်အဲ့ဒါမှအဲ့လိုလူမျိုးမှရွေးချယ်တဲ့နဘဝတက်ပေါ့ယောက်ျားကောင်းပေါ့ဟဲ့အဲ့လိုကြောင့်ရွေးချယ်ခဲ့ရပေါ့ဟုတ်ကရောမမရိုတတာစိတ်ညစ်တယ်တချင်းနေတာတချင်းနေမှာတာတချင်းနေတာကြီးရရိုရမြောက်ရိုရဝါသနာပါတယ်ဒါပေမဲ့ဟိုအဲ့ဒါကြာသူလုပေးမှကိုလုပေးရမှာမဟုတ်ဘူးကြာကိုကိုယ်ไรလုပေးရတာဝါသနာပါတယ်ပေါ့နော်ဟိုဘယ်လိုခေါ်မလဲစိတ်ကလည်းအဲ့လိုဟိုယောက်ျားလေးနည်းနည်းဆန်တယ်လေဟိုတငယ်ချင်းနေမှာဖြစ်ပါဖြစ်လို့တခုတဝိုင်းပိုင်းစားတောက်ပြီးဆိုလို့ရှင်လေလို့ညီတော့ဆို coffee mix အထုပ်ကလေးဖြောတိုက်တယ်ပေါ့လဖေးတင်မှာထိုင်အဲ့လိုဆိုကိုကပဲအကုန်လုပေးချင်တာအဲ့ရိုရာလည်းကိုပဲလုပေးရဟိုကိုကဝါသနာကိုပါနေရအာတငယ်မွေးနေရလည်းအဲ့လိုပဲ तू ကမလုချင်အတင်းလုပေးရကိုလုချင်တာပြီးတော့အဲ့လိုသူတငယ်ချင်းနေပဲဖြစ်ကိုတငယ်ချင်းနေဖြစ်အားလုံးစုံပြီးတော့ကိုကပျော်ချင်တာ तू ကကြောင့်အဲ့လိုမဟုတ် तू ကသူအေးဆေးနေရတာပို့သဘောကြဆိုတော့အဲ့လိုမျိုးတော့ Valentine ပါနော်မရှိပါဘူးနော်မေရပဲမိမိရပဲရိုဂျင်နာလေအတိအကရိုဂျင်နာထက်တငယ်ချင်းနေနဲ့စုံပြီးစားကြတာပုံမှန်ဆိုရင်အဲ့လိုအခုကခလေးရပြီတော့တိတ်မစုံပြေးကြတော့ဘူးလေအတိအကတော့မမျက်ပိုရိုပါရနော်ပုံမှန်ပြောင်းသွားတာဆိုတော့ဟိုဒီအင်အောင်ကြပြီးတော့မိသားစုဖြစ်လာတဲ့အချိန်မှာဘာလို့ဖြစ်သွားလဲတည်ငြိမ်နဲ့အမေဖြစ်သွားတာပေါ့နော်တည်ငြိမ်နဲ့တဲ့အောင်စဉ်းစားတယ်အုံနောက်ဘက်ကိုပိုရောက်သွားတယ်ပြောအောင်လို့ဒီဘဝအတွက်စဉ်းစားတယ်ဒီစီရတော့စဉ်းစားတယ်အဲ့ဒီဘက်ကိုပူရောက်သွားငယ်တော့ဟိုယူယူမိုက်မိုက်တို့ဘာလို့အဲ့လိုပုံမှန်မျိုးရောမရှိတော့အဲ့ဒါကွာသွားတာပေါ့သူပြောသလိုပဲအဲ့ဒါဘာလို့ဆိုတော့အရင်တော့တော့ချစ်ဆိုတာအဲ့လိုပေါ်ရင်ခုံသားတွေဆိတ်လို့ရှားတာတွေပေါ့နော်အဲ့လိုမျိုးဟိုဟာဖြစ်တာပေါ့ဒါပေမဲ့ခုကြလည်းအင်းအောင်ရေးတာယာဖို့ရယ်တီမြဲဖို့ရယ်ပြီးတော့တားပေါ့နော်တားဟိုဘယ်လိုခေါ်မလဲတားဘဝတစ်လျှောက်လုံးကအနာစာလေးမရှိဘူးရယ်ပေါ့နော်မိဘကြောက်ပေါ့နော်မိဘကြောက်စိတ်နာစာမရှိဘူးရယ်အရင်ကယူဆိုင်တဲ့မျိုးကတော့လေအော်အဓိကတောင်းနဲ့တောင်းနဲ့ကတော့အဓိကသစ္စာတရားပေါ့နော်သစ္စာတရားနဲ့တိဆောက်မှသာအိမ်တော်ကြီးကဟိုရေရှည်သွားလို့ရမယ်အဲ့ခါကျတော့ညောင်အမြင်ပြောဖြစ်ပါတယ်ဟိုတောင်းတောင်းမကွဲပေးဘူးလို့ဘာလို့ညာလို့ပေါ့နော်ဒါသူကပြောပါတယ်ဘယ်တော့ကဘသူကကွဲမယ်ပြောလို့လဲပေါ့နော်ဆိုတော့မျိုးချအဲ့လိုမဟုတ်ဟိုလူတွေမြင်မှာကဟိုဘယ်လိုခေါ်မလဲတာယာတဲ့အိမ်တော်ကြီးလို့မြင်ပြီးရောတကယ်ညာတော့မပျော်ရွှင်ရဘဲနဲ့ပေါ့နော်အဲ့လိုကြီးဟိုတစ္ဆာရှိကြအောင်စောင့်မိတိဆောက်ထားတဲ့အိမ်တော်ကြီးလည်းမဖြစ်ချင်ဘူး။တကယ်လည်းတစ္ဆာရှိရမယ်ပေါ့နော်။အဲ့အတွက်ကလည်းဟိုကိုကလည်းကိုကိုတမိုးထားပြီးတော့တစ္ဆာတရားတိဆောက်ကြမယ်။သူကလည်းသူ့ကိုယ်သူတမိုးထားပြီးတော့တစ္ဆာတရားတိဆောက်ကြမယ်ပေါ့နော်။အဲ့တော့
အဓိကတော့ဟိုအချစ်တွေဘာတွေထက်ကိုသစ္စာပေါ့နော်ခုနောက်ပိုင်းသစ္စာတရားနဲ့ပဲပို့ပြီးတိဆောက်တယ်ဟိုဒါပို့ပြီးတော့လေးနဲ့တည်းလည်းထင်တယ်ဘာလို့ဆိုရင်ခုံချင်းနေဒီစိတ်လုံရှားတွေကအသက်ရွယ်ပိုင်းခြားရဲ့အချိန်နေအချိန်ခါပေါ်မူတည်ပြီးတော့ရဲ့အဲ့ဒါတွေကတဖြည်းဖြည်းနဲ့ညော့သွားသွားတာပဲဘယ်လိုခေါ်မလဲဒါကြီးနဲ့ပဲတိဆောက်လို့မရဘူးလေအဓိကတော့ဟိုသစ္စာရဲ့နောက်တော့အချစ်ချင်းမြစ်တာပေါ့နော်အဲ့ဒါနဲ့ပဲတိဆောက်ပါတယ်နော်တောင်နဲ့တောင်နဲ့တန်မိုးထားအမြင်လို့ရမယ်ပေါ့နော်ချစ်ချင်းမြတ်တာအချက်တစ်ခုတည်းနဲ့ဘဝကိုတိဆောက်လို့မရဘူးပေါ့နော်အဓိကတော့ယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်တောင်နဲ့တောင်တန်မိုးထားရမယ်ဟိုကိုထွေနေတဲ့ချင်းနဲ့အရလို့ပေါ့နော်မပန်းခင်မှာမချွေရဖူးလေပေါ့နော်အဓိကတော့ကိုမယူနိုင်သေးဘူးဘဲနဲ့ပေါ့နော်မယူနိုင်သေးဘဲနဲ့ယူဖို့အခြေအနေအစင်းသင်းမဖြစ်သေးဘဲနဲ့ဟိုမိန်းကလေးကလည်းကိုယ်ွယ်ဘဝလောလောကူကူမပေးလိုက်တင်ဘူးယောက်ျားလေးကလည်းကိုတမိုးထားကိုမြင်လို့တဲ့မိန်းကလေးဘဝကိုမချွေတင်ဘူးပေါ့နော်သူသူ့ဘာသူဟိုအရှိမဘလိုပဲဖြစ်ခဲ့ဖြစ်ခဲ့ပေါ့နော်ကိုတကယ်ချစ်ပြီးဆိုလို့ရှိရင်တောက်နဲ့တောက်ပြန်လန်းတမိုးထားရမယ်အဓိကတမိုးထားရမယ်သက်သာရှိရမယ်ယောက်ျားလေးကလည်းမမမမရက်တီးပြရမယ်မိန်းကလေးကလည်းကိုကိုချစ်တဲ့ယောက်ျားလေးကိုမမမမရက်တီးရဲ့ယောက်ျားလေးပေါ်မှာတမိုးထားရမယ်လေးစားရမယ်ပေါ့နော်ဒီလိုလေးပဲတော့ရကောင်းပါတယ်လူမျိုးကတော့ပျော်ပြစေဟုတ်အားလုံးပါပေါ့အင်းချမ်းနဲ့မေတ္တာနဲ့ချင်းမေတ္တာနဲ့တယောက်နဲ့တယောက်အပြန်လာတမိုးထားပြီးချင်းနိုင်ကြပါစေလို့အဲ့လိုပဲဆုတောင်းပေးကြပါတယ်အဲ့လိုပဲအကြံပေးကြပါတယ်ဒီပူပူမိုးရွာရွာပါတတိယသာရှိပြီးဝါးစားနိုင်တဲ့ဗီတာမင်စီ900မီလီဂရမ်ပါဝင်တဲ့ဖိုက်စီကိုနေတိုင်းတောက်ပါတယ်စေရှင်လန်းတက်ကြွနေပြီဖြားနာမှုမရှိသေးတာတဲ့ဘူတန်တာရှိတော့ပါအချိန်တိုင်းလမ်းနေပြီ 5C